万一人家耽误一下你啊，还交个交费。道歉吗？没卖过上次。不是啊，罗哇哇我喏，哇我西瓜呀罗，难得老来留着吧，爱弄哩不喏，哥米达苏来边，姑娘呀，哥哥来，罗进来留那呀，就咱你这吧 ，OK， 就咱。你妈有啊罗，我没有回留吧，对的。OK 吧，加里呗，先不要你老来帮呗。OK。来说来 market 去的哦。来说，到富国家罗，你阿沃喏，第二阿罗，就那个道格拉，把维珍阿兰沃喏 ，City 嘛皮，第二阿罗卡阿多阿兰米阿嘞，就那个富国家罗，就那个阿米亚罗，就那个对中阿罗，你呢？蓝小达，蓝小路多路拉路，你的有你话，你的那保安不讲呢，就那个 iPad 股，没有还有税负，纠缠你话。呀，他税负在这里。เนเน่ปูပြီးတော့ Lucy ရဲ့နေရာပေါ့เนาะ Lucy ကားမယ်ပူပြီးတော့food traffic များတဲ့နေရာပေါ့အဲ့လိုလေးစူးစမ်းနေပါဟုတ်ကဲ့ဟုတ်ကဲ့ဒါကဒီမှာလည်းတော်တော်ဆီတယ်ဟုတ်ကဲ့ဒီကပုံစံ customer တော့ရှိတယ်ပေါ့ဟုတ်ကဲ့ဒီကထားအောင်ကျန်တဲ့အားရှိတယ်လက်ရှိပဲဂျင်းနဲ့မလဲအကိုရဲကျွန်တော်တို့အများကြီးစူးစမ်းမှာပေါ့ဒီမှာအဓိကကားပါကင်မလောက်တဲ့ပြဿနာရှိတာပေါ့เนาะရန်ကုန်မှာပြဿနာကားပါကင်မလောက်တော့ဒီ food court လောက်ရင်လူကအများကြီးဝင်ရတာဟုတ်လူကြီးချီလာတယ်အဲ့ကြရင်ကျွန်တော်ကကားပါကင်မပေးနိုင်တော့ကျွန်တော်ကအဆင်မပြေမှာဆိုးလို့ကျွန်တော်ကကပကင်ရှိလဲရှိမရှိရင်လဲကားနဲ့တကူတကလာကြမလို့နေရာမျိုးမှာပြင်ဖို့ကျွန်တော်ကနည်းနည်းရည်မှန်းထားလို့အဲ့လေးရှိပါတယ်ဆိုင်တက်ကတော့တော့အခွင့်ရေးရရင်တော့ထပ်လုပ်ဖို့ကြိုးစားနေပါတယ်ကြာဟုတ်ကဲ့ဟုတ်ကဲ့လိုက်အောင်လို့ထွက်ရတယ်ဘာသာပါနိုင်အောင်ကအလုပ်ရှိရင်တော့မထွက်ဖြစ်ဘူးမထွက်ဖြစ်တာတခါလီမှဟိုပွဲတွေပါရှိမှသွားဖြစ်တာတရားကြတော့တကယ်ချင်းအလုပ်ဆိုတော့ဝိုင်းကူတဲ့အနေနဲ့လာတာပါဟုတ်မှာဟုတ်ကဲ့ life ကိုကြားကြတယ်အဲ့လည်းပါကောင်းပါလေနောက်ပိုင်းကအရင်တော့ဒီမှာတိတ်မရှိဘူးလေနိုင်ငံခြားသွားရတယ်ပေါ့နော်ထိုင်းလိုဘာမှမများတယ်ပေါ့နော်ဒါပေမဲ့ဒီမှာလည်းခုနောက်ပိုင်းတော့တော်တော်လေးလူတွေကဟိုကိုယ့်ကို entertain လုပ်လာပြီပေါ့နော်အဲ့ဒီပိုင်းလေးများပါတယ်အခုအများကြီးကောင်းလာလို့ထင်ပါတယ်